ရုရှားနဲ့မြောက်ကိုရီးယားတို့ရဲ့စီးရေးပူးပေါင်းဆောင်ရွက်မှုပေါ်ဂျပန်တောင်ကိုရီးယားနဲ့အမေရိကန်တို့စိုးရိမ်နေပါတယ်။လက်နက်ကုန်သွယ်မှုပါဝင်မြောက်ကိုရီးယားနဲ့ရုရှားတို့ရဲ့စီးရေးပူးပေါင်းဆောင်ရွက်မှုမြင့်တင်ခြင်းအောင်စိုးရိမ်မိတယ်လို့ဂျပန်တောင်ကိုရီးယားနဲ့အမေရိကန်နိုင်ငံတွေရဲ့နိုင်ငံခြားရေးဝန်ကြီးတွေကပြောပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်တောင်ကိုရီးယားနိုင်ငံခြားရေးဝန်ကြီးပတ်ဂျင်းနဲ့ဂျပန်နိုင်ငံခြားရေးဝန်ကြီးယိုကိုကာမီခါဝါတို့ကလူကူလာလုံးကျောင်းကောင်စီရဲ့စီမင်းတွေကိုချိုးဖောက်ပြီးဒေသတွင်းလုံးကျောင်းရေးကိုထိပါလာပါကသုံးနိုင်ငံပူးပေါင်းပြီးခိုင်မာစွာတုံ့ပြန်ဖို့သဘောတူခဲ့ပါတယ်။ဘလို့အချိန်နဲ့ဘလို့ပုံစံနဲ့သဘောတူမလဲဆိုတာကိုတော့ဘလို့မျိုးတုံ့ပြန်မလဲဆိုတာကိုလည်းတိကျသေးချာစွာပြောခြင်းမရှိပါဘူး။မြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအန်ဟာရုရှားကိုတပတ်ကြာတောရောက်ခဲ့ပြီးနောက်သမ္မတပူတင်ရဲ့နှစ်နိုင်ငံစီပူးပေါင်းဆောင်ရွက်မှုကိုညှင့်တင်ရန်ပါဆွေးနွေးခဲ့ကြောင်းသိရပါတယ်။အဲ့ဒီလိုမျိုးဆွေးနွေးခဲ့ပြီးမြန်လဲမြောက်ကိုရီးယားနဲ့ရုရှားကြားထဲမှာဘာသာကြုံမှချုပ်ဆိုခဲ့ခြင်းမရှိဘူးလို့ရုရှားကပြောပါတယ်။တကယ်လို့ရုရှားနဲ့မြောက်ကိုရီးယားကြားထဲမှာစာချုပ်တစ်ခုချုပ်မိပြီဆိုတာနဲ့မြောက်ကိုရီးယားကိုအရေးယူပိတ်ဆို့ထားတဲ့အနောက်အုပ်စု EU နဲ့ American တို့ကနောက်ထပ်အရေးယူပိတ်ဆို့မှုတွေတိုးမြင့်မှာကိုရုရှားအနေနဲ့မလိုလားဘူးလို့ဆိုပါတယ်။ဒါကြောင့်ရုရှားနဲ့မြောက်ကိုရီးယားကြားထဲမှာဘာသာကြုံမှချုပ်ဆိုခဲ့ခြင်းမရှိပေမဲ့နှုတ်အားဖြင့်သဘောတူညီမှုတွေတော့ရှိနိုင်ခဲ့ပါတယ်။မြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအန်ဟာရုရှားအနေနဲ့ယူကရိန်းစစ်ပွဲကိုဆက်တိုက်နိုင်ဖို့လက်နက်ထောက်ပံ့ကိုပေးနိုင်တယ်လို့မြောက်ကိုရီးယားဘက်ကလည်း၎င်းတို့ရဲ့ညူနဲ့ဒုံးကျည်ပညာတိုးတက်ရေးအတွက်ရုရှားစီကနည်းပညာအကူအညီရနိုင်ဖို့မျှော်လင့်ထားပါတယ်။ဒါအပြင်မြောက်ကိုရီးယားရဲ့စားနပ်ရိက္ခာအတွက်ရုရှားစီကကူညီထောက်ပံ့မှုတွေရနိုင်ဖို့မျှော်လင့်နေပါတယ်။ဒါကြောင့်ဒီနှစ်ခုကိုအပြန်အလှန်လဲလှယ်မလားဆိုတဲ့တွေးလဲဝင်နေတာဖြစ်ပါတယ်။မြောက်ကိုရီးယားရုရှားနှစ်နိုင်ငံအနေနဲ့အားလုံးကိုဂိမ်းဆိုင်ပဲဖြစ်ချင်ရာဖြစ်ဆက်လုပ်မယ်ဆိုရင်ခုလုပ်ရဟာတိုက်ရိုက်ဆိုင်ခေါ်လိုက်ခြင်းဖြစ်ပြီးတောင်ကိုရီးယားနဲ့၎င်းရဲ့မဟာမိတ်တွေကသိခံနေမှာမဟုတ်ဘူးလို့တောင်ကိုရီးယားသမ္မတရောင်ဆက်ယူကသတိပေးပြောကြားသွားခဲ့တာဖြစ်ပါတယ်။တရုတ်ကိုတံပြန်မှုအတွက်အမေရိကန်ရဲ့စစ်အေးခေါင်ကပင်လယ်ကျမ်းပြင်ရင်ကုန်သင်္ဘောထောက်လိုင်းရေးစနစ်ကိုပြန်လည်အသက်သွင်းဖို့ရှိတယ်လို့ဆိုပါတယ်။အမေရိကန်နိုင်ငံ Pacific မြို့တွေဟာနောက်မြောက်ပိုင်းစလီတဲမျိုးရဲ့မြောက်ပိုင်းမိုင်90အကွာလေပြင်းတိုက်ခတ်လို့ရှိတဲ့ West Bay ကျွန်းမှာအမေရိကန်ရေတပ်ဟာစောင့်ကြည့်စခန်းတစ်ခုထားရှိခဲ့ပါတယ်။အဲ့ဒီကျွန်းမှာနှစ်ပေါင်းများစွာတိုင်အောင်ဝေလာငါးတွေလှုပ်ရှားမှုကိုခြေရာခံပြီးပင်လယ်ရေပူချိန်မြင့်တက်လာမှုတိုင်းတာဖို့လှုပ်ဆောင်ခဲ့ပေမယ့်ခုနောက်ပိုင်းမှာတော့ရေကြောင်းဆိုင်ရာထောက်လိုင်းရေးကိုဦးစားပေးလာပါတယ်။ Risk Dynamic ကိုလည်းပင်လယ်ရေအောက်ထောက်လိုင်းရေးဌာနခွဲဆိုပြီးပြောင်းလဲခေါ်ပါတယ်။ဝစ်ဘေးကျွန်းရဲ့ discussion ထောင်းလိုက်ဌာနကိုနာမည်ပြောင်းလိုက်ခဲ့တာဟာအဲ့ဒီအစီအစဉ်လေးကိုတိုက်ရိုက်ပတ်သက်နေတဲ့သတင်းရင်းမြစ်သုံးဦးရဲ့အဆိုအရ American State ရဲ့စီမံကိန်းတစ်ခုလုံးအတွက်အာရုံစူးစမ်းမှုလို့သိရပါလေ1990ပြည့်နှစ်စစ်အေးတိုက်ပွဲပြီးဆုံးကလေးကရန်နာခဲ့တဲ့ American ရဲ့ရင်းငုံသင်္ဘောချေမှုန်ရေးအတွက်ထောင်းလိုက်ရေးစီစဉ်ကိုအခုတဖန်ပြန်လည်စတင်နေပြီလို့ဆိုရမှာပါတရုတ်ဟာထိုင်ဝမ်ကျွန်းတဝိုက်စီးရေးလေးချင်းမှုတွေအရှိန်မြင့်လာတာကြောင့်အမေရိကန်ကလည်းဒေါ်လာဘီလီယံပေါင်းများစွာကုန်ကြတဲ့ပင်လယ်ရေအောက်ပေါင်းစည်းထောက်လည်ရေးကိုပြန်လည်အသက်သွင်းနေတာဖြစ်ပါတယ်။အဲ့ဒီစနစ်ကိုအမေရိကန်ကအရင်ကတော့သတင်းထုတ်ပြန်ခဲ့တာမရှိပါဘူး။အဲ့ဒီစနစ်မှာအမေရိကန်ရဲ့ရှိရင်းစွဲရေအောက်မှာရှိတဲ့အတန်တိတ်ထောက်လည်ရေးကေဘယ်ကြိုးတွေကိုခင်မြောင်ပြုပြင်ခြင်းနဲ့နောက်ဆုံးတော့အာယုန်ကန်ကရိယာတွေပင်လယ်ရေအောက်အတန်ဖန်မိုက်ခရိုဖုန်းတွေပါတဲ့စစ်သည်မော်တွေကိုပြန်လည်ပြင်ဆင်ခြင်းရန်သူတွေကိုစူးစမ်းနိုင်စွာမြင့်တင်မှုရည်ရွယ်တဲ့လှုပ်ရှားမှုတွေပေါ်ပေါ်ပါလေ Pacific ဒေသရှိမဟာမိတ်နိုင်ငံတွေရဲ့ကာကွယ်ရေးအကောင်လာစီကို Australia စီကိုလည်းအလားတူညီညွတ်ရောင်းချဖို့ American ကသဘောတူပါလေရေတရဲ့ပင်လယ်သမုဒ္ဒရာထောက်လည်ရေးစနစ်ပေါ်စမ်းသစ်တီထွင်မှုအရှိဆုံးအပြောင်းအလဲဟာသမယိုးကျရေကြောင်းထောက်လည်ရေးကိရိယာတွေကိုအသေးစားနဲ့ကမ္ဘာလုံးဆိုင်ရာအဆင့်ဖြစ်စီဖို့ဒီပညာအသင်မှာရင်းနှီးမြှုပ်နှံမှုလည်းဖြစ်ပါတယ်။သမုဒ္ဒရာရေအောက်ကျမ်းမြင့်ပေါ်လှုပ်ဝက်နေရာတွေမှာထားရှိတဲ့ကျိုးမဲ့တရှိုးစက်ကြောင်းတွေရဲ့မူလကွန်ရက်ကိုပြီးခဲ့တဲ့ဆယ်စုနှစ်ခုနှစ်ခုလောက်ကလေးကခေဟောင်းဆိုဗီယက်ရင်ကိုသင်္ဘောတွေကိုထောက်ခံနိုင်ဖို့စူးစမ်းဖို့ဒီဇိုင်းထုတ်လုပ်ခဲ့ကြောင်းသတင်းရင်းမြစ်တွေကဆိုပါတယ်။အမေရိကန်နိုင်ငံမှာကားဆက်ယုံအလို့သမားတွေတပိတ်မှောက်တာဟာရက်သတ္တပတ်လီပါကြာမြင့်လာပြီဖြစ်ပါတယ်။ဒါအပြင်တပိတ်မှောက်မှုအရှင်ဟောင်းကလည်းပုံမှန်မြင့်တက်လာပြီဖြစ်ပါတယ်။အဲ့ဒီအချိန်တွေမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကတပိတ်မှောက်တဲ့ဆက်ယုံအလို့သမားတွေစီတွားရောက်အားပေးတယ်လို့ဆိုပါတယ်။အမေရိကန်မှာတပိတ်မှောက်နေတဲ့ကားဆက်ယုံအလို့သမားတွေဘက်ကအားပေးရည်တည်တယ်ဆိုတာပြသဖို့သမ္မတဂျိုးဘိုင်ဒန်ကအင်္ဂါနေ့ကျရင်မစ္စရှိဂန်ပြည်နယ်ဒက်ထရိုက်မြို့ကိုတွားရောက်မှာဖြစ်ပါတယ်။
ဂျိုဘိုင်ဒန်ရဲ့အဲ့ဒီအပြုအမူနဲ့ပတ်သက်ပြီးတော့ရီပက်ဘလီကန်တွေကတော့သမ္မတဂျိုဘိုင်ဒန်ဟာလက်ရှိပြည်တွင်းမှာသူဖြစ်နေတဲ့ကိစ္စတွေကိုမဖြေရှင်းမဲနဲ့ပြည်ပအရေးကိုပဲအာရုံစိုက်တာများနေကြောင်းဒီအလို့သမားရေခိုင်ပြဿနာသာတနိုင်ငံလုံးအနှံ့ပြန့်သွားရင်ဒါဟာအစိုးရဖွဲ့ကိုပါထိခိုက်စေတယ်နာဖြစ်ကြောင်းဒါပေမဲ့ဂျိုဘိုင်ဒန်ကတော့ဒီကိစ္စကိုအသုံးပြုပြီးသူကနောက်လာမယ့်နှစ်ရွေးကောက်ပွဲမှာအနိုင်ရဖို့အတွက်ကြိုးပမ်းနေတာဖြစ်တယ်လို့ရီပက်ဘလီကန်တွေကဆိုပါတယ်ကောင်ဆယ်အလို့သမားသမဂ UAW အဖွဲ့ဝင်အလို့သမားတွေတပိတ်ဖောက်ဆန်တော့ပြတဲ့နေရာကိုသမဂျိုဘိုင်ဒန်ကတွားရောက်ပြီးထောက်ခံမှုကိုပြသမယ်လို့ဆိုပါတယ်သူတို့ပံ့ပိုးမှုနဲ့ရရှိထားတဲ့ကြိုးမျက်ကိုမြင့်မြတ်တက်ခံစားဖွင့်ရအောင်တောင်းဆိုနေတဲ့ UAW အလို့သမားတွေနဲ့တသားတည်းရှိတယ်ဆိုတာမိမိအနေနဲ့တွားရောက်ပြသမှာဖြစ်တယ်လို့သမဂျိုဘိုင်ဒန်ကလူမှုကွန်ရက်မှာပြောပါတယ်2024သမရွေးကောက်ပွဲမှာဝေးပြိုင်နိုင်ဖို့ကြိုးစားနေတဲ့သမဟောက်တော်နဲ့ခံကလည်းစေယုံကဆန္ဒပြအလို့သမားတွေကိုထောက်ခံမှုဗိုလ်ခုနှစ်ကြရင်မီရှိဂန်ကိုတွားမယ်လို့ကြေညာထားပါတယ်။အဲ့ဒီစေယုံအလို့သမားတွေရဲ့ဆန္ဒပြတပိတ်ဟာသမရဂျိုးပါနေတဲ့သမရဟောင်းပိုင်ထရန်တို့အတွက်တော့ဒါကမဲဆွတ်မှုတစ်ခုလို့မြင်နေပုံရပါတယ်။အမေရိကန်ကအဓိကကားလုပ်ငန်းကြီးသုံးခုဖြစ်တဲ့ Ford, General Motor နဲ့ Stellantis နဲ့ကောက်ကုပ်နီတွေကစက်ရုံလိုမှာကောင်းတဲ့ချီတပိတ်မှောက်နေတာပါကောက်တန်နေမှာတပိတ်မှောက်မှုအရှိန်ထပ်တိုးမြင့်တဲ့အနေနဲ့ General Motor နဲ့ Stellantis ကောက်ကုပ်နီတွေရဲ့ကားပစ္စည်းထုတ်လို့ရင်းနဲ့ဖြန့်ဖြူးစင်တာပေါင်း38ခုကသမဂ9600လောက်ထပ်ပြီးဆန္ဒပြဖို့ရှိပါတယ် General Motor Company Stellantis Company တို့နဲ့ဆွေးနွေးညှိနှိုင်းမှုတွေရှေ့ဆက်မတိုးဖြစ်နေတာကြောင့်ပြည်နယ်ပေါင်း20မှာရှိတဲ့အဲ့ဒီကုမ္ပဏီနေရာတွေမှာတိုးချက်ဆန်တော့ပြသွားမယ်လို့ UAW ဥက္ကာရှောင်းဖိန်းကပြောပါတယ် Ford ကကုမ္ပဏီနဲ့ညီနိုင်မှုတွေကတော့တိုးတက်မှုရှိနေလို့အဲ့ဒီကုမ္ပဏီနေရာတွေမှာတိုးမြင့်တပိတ်မှောက်တော့မလုပ်သေးဘူးလို့သူကပြောပါတယ်လူသူများတွေအတွက်၄နှစ်တွင်းလောက်ခလာစာ40ရာခိုင်နှုန်းအထိတိုးပေးဖို့ပါဝင်အလို့သမားသမဂ္ဂဘက်ကတောင်းဆိုနေတာဖြစ်ပါတယ်ရဒေသမှာရှိတဲ့ရုရှားရဲ့ရေတပ်စခန်းဌာနချုပ်ကိုယူကရိန်းကဒုံးကျည်နဲ့တိုက်ခိုက်ခဲ့တာကြောင့်ရုရှားရေတပ်ရဲ့ထိပ်သီးတပ်မှုတွေပါဝင်လူဒါဇင်နဲ့ချီသေဆုံးခဲ့တယ်လို့သိရပါတယ်။စတေမာ20မိနစ်ကခရိုင်းမီးယားဒေသမှာရှိတဲ့ရုရှားရဲ့ပင်လယ်နက်စစ်သင်္ဘောအုပ်စုဌာနချုပ်ကိုယူကရိန်းကဒုံးကျည်နဲ့တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုမှာရုရှားရေတပ်ထိပ်သီးတပ်မှုတွေပါဝင်လူဒါဇင်ချီသေဆုံးတန်ရတယ်လို့ယူကရိန်းစစ်တပ်ကပြောပါတယ်။ရုရှားရဲ့ပင်လယ်နက်စစ်သင်္ဘောအုပ်စုဒီကရေတပ်စခန်းကိုတိုက်ခိုက်မှုဟာမကြာသေးမီလာအတွင်းမဟာဗျူဟာမြောက်အရေးကြီးတဲ့စစ်ကမ်းပေါ်တိုက်ခိုက်မှုတွေနဲ့စစ်တိုက်ကြုံတွေ့ခံစားခဲ့ရတဲ့ရုရှားအတွက်ကြီးမားတဲ့ထိုးနှက်ချက်ပါတိုက်ခိုက်မှုဖြစ်ပွားခြင်းရုရှားရဲ့ကြီးကဲတွေဟာစီဝေးပြုလုပ်နေခြင်းဖြစ်ကြောင်းယူကရိန်းစစ်တပ်ကပြောပါလေလူမှုမီဒီယာတွေပေါ်မှာမျှဝေခဲ့တဲ့ဗီဒီယိုဖက်တန်တစ်ခုမှာရုရှားရဲ့ဌာနချုပ်ကနေမီးခိုးလုံးတွေထွက်ပေါ်တာကိုမြင်တွေ့ရပြီးဒုံးကျည်ပိုင်းစားတွေဟာအနီးအနားမှာရှိတဲ့ရုပ်ရှင်ဝင်ကြီးကြောက်ရောက်ခဲ့ပါတယ်။ရတဆင်းသမောအုပ်စုရဲ့ဌာနချုပ်ဟာရန်သူတွေရဲ့ဒုံးကျည်တိုက်ခိုက်မှုမှာထိမှန်ခဲ့ကြောင်းခရိုင်းမီးယားရဲ့အကြီးဆုံးမြို့ဖြစ်တဲ့စီဘတ်စတိုဘိုမြို့ရဲ့ရုရှားကခံထားတဲ့အုပ်ချုပ်ရေးမှူးမီဟိုင်ရာဗိုဇာရက်ကပြောပါတယ်။2014ခုနှစ်ကရုရှားရဲ့သိမ်းပိုက်ခြင်းခံခဲ့ရတဲ့ခရိုင်းမီးယားဒေသကိုပြန်လည်သိမ်းယူမယ်လို့ပြောထားတဲ့ယူကရိန်းကတော့အဆိုပါရုရှားရဲ့တပ်ထဏာချုပ်ကိုတိုက်ခိုက်ကြောင်းတည်ပြပါတယ်။ယူကရိန်းတပ်ဖွဲ့တွေဟာယာယီသိမ်းပိုက်ခံထားတဲ့စီဘတ်စတိုဘိုမြို့မှာရှိတဲ့ရုရှားရဲ့ပေလနက်ရီတက်စစ်သည်မအုပ်စုဌာနချုပ်ကိုအောင်မြင်စွာတိုက်ခိုက်နိုင်ခဲ့တယ်လို့ယူကရိန်းစစ်တပ်က Telegram မှာရှင်းပါတယ်။ဒီတိုက်ခိုက်မှုဟာဒုံးကျည်ထိမှန်ခြင်းဖြစ်ပေါ်ညာကြောင်းယူကရိန်းရဲ့တပ်ပြောရေးဆိုခွင့်ရှိသူက AFP ကိုပြောပေးမယ်။ရီတက်ပါဝင်ပတ်သက်မှုကိုတော့တည်ပြဖို့ညင်ပါတယ်။ဒီတက်ခိုက်မှုပုံစံကိုအနာဂတ်မှာလည်းဆက်လက်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်။ပင်လယ်နက်စစ်သည်မအုပ်စုတမိုင်းဝင်ဌာနချုပ်ဟာပျက်စီးခဲ့ပါပြီလို့ရုရှားကပြောခဲ့ပြီးလေကြောင်းကောက်ဝေးတက်တွေဟာဒုံးကျည်ငါးစင်းကိုတော့ပစ်ချနိုင်ခဲ့တယ်ဆိုပါတယ်။ဒီတက်ခိုက်မှုဖြစ်ပွားပြီးရုရှားခံထားတဲ့အရာရှိတွေကနောက်ထပ်လေကြောင်းတက်ခိုက်မှုအန္တရာယ်တွေကြောင့်ဒေသခံတွေကိုအိမ်ထဲမှာသာနေဖို့တိုက်တွန်းပါတယ်။စစ်တမားမစနစ်တော့ပါဘူးဒီတမားတွေဟာမီးလောင်ကျွမ်းနေတဲ့ဌာနချုပ်ကိုမီးနှင်တက်နိုင်ခဲ့တယ်လို့ဆိုပါလေ။ဒါပြင်ခရိုင်းမီးယားကျွန်းမှာအင်တာနက်ဝန်ဆောင်မှုပေးတဲ့ကုမ္ပဏီတွေကိုစိုက်ဘာတိုက်ခိုက်မှုမကြာခဏဖြစ်ပွားခဲ့တယ်လို့ခရိုင်းမီးယားအုပ်ချုပ်ရေးမှူးချုပ်ကလည်းပြောပါလေ။